ကြွယ်ဝချမ်းသာမှုအတွက်ပုံမနှဆိုင်ပြီးစိတ်ကိုစွမ်းအားပေးနိုင်မဲ့ affirmation လေးတွေကိုရွတ်ပေးလိုက်ပါတယ်ဒီတစ်ခါမှာတော့မိမိကိုယ်ကိုယုံကြည်မှုနဲ့စัจ java လာရဲ့ပံ့ပိုးမှုကိုအဓိကထားပါတယ်ကျွန်တော်ဟာကောင်းမွန်တဲ့အရာအလုံးကိုလက်ခံရယူဖို့အစဉ်သင့်ပဲကျွန်တော်ဟာကောင်းမွန်တဲ့အရာအလုံးကိုလက်ခံရယူဖို့အစဉ်သင့်ပဲကျွန်တော်စီကိုငွေတွေအမြဲတမ်းမမျော်လင့်ပဲရောက်လာတတ်တယ်ကျွန်တော်စီကိုငွေတွေအမြဲတမ်းမမျော်လင့်ပဲရောက်လာတတ်တယ်ကျွန်တော်ဟာချမ်းသာကြွယ်ဝဖို့မွေးဖွားလာသူဖြစ်တယ်ကျွန်တော်ဟာချမ်းသာကြွယ်ဝဖို့မွေးဖွားလာသူဖြစ်တယ်ကျွန်တော်ထိသမျှလက်လုပ်သမျှအရာရာဟာရွှေဖြစ်ရမယ်ကျွန်တော်ထိသမျှလက်လုပ်သမျှအရာရာဟာရွှေဖြစ်ရမယ်ကျွန်တော်ရဲ့အကြံဉာဏ်သစ်တွေကနေငွေကြေးတွေဖန်တီးပေးတယ်ကျွန်တော်ရဲ့အကြံဉာဏ်သစ်တွေကနေငွေကြေးတွေဖန်တီးပေးတယ်အောင်မြင်တဲ့သူတွေကကျွန်တော်စီကိုအမြဲတမ်းဆွဲဆောင်ခြင်းခံရတယ်အောင်မြင်တဲ့သူတွေကကျွန်တော်စီကိုအမြဲတမ်းဆွဲဆောင်ခြင်းခံရတယ်ကျွန်တော်ဟာအေးချမ်းစွာနဲ့ကြွယ်ဝချမ်းသာလာနေသူဖြစ်တယ်ကျွန်တော်ဟာအေးချမ်းစွာနဲ့ကြွယ်ဝချမ်းသာလာနေသူဖြစ်တယ်ကျွန်တော်မှာချမ်းသာကြွယ်ဝဖို့လိုအပ်တဲ့အရေးချင်းတွေအပြည့်ရှိတယ်ကျွန်တော်မှာချမ်းသာကြွယ်ဝဖို့လိုအပ်တဲ့အရေးချင်းတွေအပြည့်ရှိတယ်ကျွန်တော်ရဲ့ကမ္ဘာလောကကြီးဟာပြည့်စုံကြွယ်ဝမှုတွေနဲ့ပဲတည်ဆောက်ထားတယ်ကျွန်တော်ရဲ့ကမ္ဘာလောကကြီးဟာပြည့်စုံကြွယ်ဝမှုတွေနဲ့ပဲတည်ဆောက်ထားတယ်ငွေကြေးဟာကျွန်တော်စီကိုလွယ်ကူချောမွေ့စွာစီးဆင်းလာနေတယ်ငွေကြေးဟာကျွန်တော်စီကိုလွယ်ကူချောမွေ့စွာစီးဆင်းလာနေတယ်ကျွန်တော်ဟာငွေကြေးအမြောက်များကိုပိုင်ဆိုင်ထိုက်သူဖြစ်တယ်ကျွန်တော်ဟာငွေကြေးအမြောက်များကိုပိုင်ဆိုင်ထိုက်သူဖြစ်တယ်ငွေရှာရတာဟာကျွန်တော်အတွက်လွယ်ကူတဲ့အလုပ်ဖြစ်တယ်ငွေရှာရတာဟာကျွန်တော်အတွက်လွယ်ကူတဲ့အလုပ်ဖြစ်တယ်ကျွန်တော်ပတ်ဝန်းကျင်မှာအခွင့်အလမ်းကောင်းတွေအမြဲရှိနေတယ်ကျွန်တော်ပတ်ဝန်းကျင်မှာအခွင့်အလမ်းကောင်းတွေအမြဲရှိနေတယ်ကျွန်တော်ဟာကြွယ်ဝမှုတွေကိုဆွဲဆောင်နိုင်တဲ့တန်လိုက်တစ်ခုဖြစ်တယ်ကျွန်တော်ဟာကြွယ်ဝမှုတွေကိုဆွဲဆောင်နိုင်တဲ့တန်လိုက်တစ်ခုဖြစ်တယ်ကျွန်တော်ရဲ့ဝင်ငွေဟာနေ့စဉ်နဲ့အမျှတိုးပွားနေတယ်ကျွန်တော်ရဲ့ဝင်ငွေဟာနေ့စဉ်နဲ့အမျှတိုးပွားနေတယ်ကျွန်တော်လုပ်သမျှအရာရာတိုင်းအောင်မြင်ရမယ်ကျွန်တော်လုပ်သမျှအရာရာတိုင်းအောင်မြင်ရမယ်ကျွန်တော်မှာလုံလောက်တာထက်ပိုရှန်တဲ့ကြွယ်ဝမှုတွေရှိတယ်ကျွန်တော်မှာလုံလောက်တာထက်ပိုရှန်တဲ့ကြွယ်ဝမှုတွေရှိတယ်ကျွန်တော်ဟာချမ်းသာဒုက္ခနဲ့ထိုက်တန်တဲ့သူဖြစ်တယ်ကျွန်တော်ဟာချမ်းသာဒုက္ခနဲ့ထိုက်တန်တဲ့သူ
ဖြစ်တယ်ငွေကြေးဟာကျွန်တော်စီကိုလမ်းပေါင်းစုံကစီးဝင်လာနေတယ်ငွေကြေးဟာကျွန်တော်စီကိုလမ်းပေါင်းစုံကစီးဝင်လာနေတယ်ကျွန်တော်သုံးလိုက်တဲ့ငွေတိုင်းဟာ10သာတိုးပြီးပြန်လာတယ်ကျွန်တော်သုံးလိုက်တဲ့ငွေတိုင်းဟာ10သာတိုးပြီးပြန်လာတယ်ကျွန်တော်ရဲ့ဘဏ်စာရင်းထဲမှာငွေတွေအမြဲတိုးပွားနေတယ်ကျွန်တော်ရဲ့ဘဏ်စာရင်းထဲမှာငွေတွေအမြဲတိုးပွားနေတယ်ကျွန်တော်ဟာအောင်မြင်မှုတွေဖန်တီးနိုင်တဲ့စွမ်းအားရှိတယ်ကျွန်တော်ဟာအောင်မြင်မှုတွေဖန်တီးနိုင်တဲ့စွမ်းအားရှိတယ်ကျွန်တော်ရဲ့အရေးချင်းတွေကနေကြွယ်ဝမှုတွေကိုဖော်ဆောင်ပေးတယ်ကျွန်တော်ရဲ့အရေးချင်းတွေကနေကြွယ်ဝမှုတွေကိုဖော်ဆောင်ပေးတယ်နေ့စဉ်နဲ့အမျှကျွန်တော်ရဲ့ဘဝဟာပုံမတောက်ပလာတယ်နေ့စဉ်နဲ့အမျှကျွန်တော်ရဲ့ဘဝဟာပုံမတောက်ပလာတယ်ကျွန်တော်စီရောက်လာတဲ့ကြွယ်ဝမှုအားလုံးအတွက်ကျေးဇူးတင်ပါတယ်ကျွန်တော်စီရောက်လာတဲ့ကြွယ်ဝမှုအားလုံးအတွက်ကျေးဇူးတင်ပါတယ်ကျွန်တော်ဟာစီးစိမ်ဥစ္စာတွေကိုစီမံခန့်ခွဲနိုင်စွမ်းရှိသူဖြစ်တယ်ကျွန်တော်ဟာစီးစိမ်ဥစ္စာတွေကိုစီမံခန့်ခွဲနိုင်စွမ်းရှိသူဖြစ်တယ်ကျွန်တော်ဘဝဟာပြည့်စုံကြွယ်ဝမှုတွေနဲ့ပြည့်နှက်နေတယ်ကျွန်တော်ဘဝဟာပြည့်စုံကြွယ်ဝမှုတွေနဲ့ပြည့်နှက်နေတယ်